Mingla Wakamia. The coaching was happy. Now soon you attended and you told me the teenage in Joko, tense up in my pipare, Geno, Mamuva. Totashim Nakamia. Second cigar swiss to Tare, Agrimu limo to Yungjengo, Autopala Nasakoya, Nipiro, Tutia, Mapilo Capiro, Tons and Suji Kurente or Kerelu, Shini at Taiwan and Nipiro at the Yavare. Tini Yungjima, Tons and Suji go, Agri Lysamu Puma, Nazangane, Susuetare and Muma. တရားလူဖြစ်တဲ့အဂရိလိုက်စားမှုတပ်ဖြည့်ကော်မရှင်ကစစ်ဆေးမှုဥယျာထက်ကိုဒေါ်အောင်ဆန်းစုကြည်ရှင်းနေရကပြန်လည်မိကွန်းနေမိခဲ့တယ်လို့သိရှိရပါတယ်။အဂရိအမှုလေမှုလုံးအတွက်ယုံကျင်းကိုနောက်တစ်ပတ်တောက်ချာနေ့နိုဝင်ဘာလ9ရက်နေ့ကိုပြန်လည်ချင်းဆိုထားကြောင်းကိုလည်းသိရှိရပါတယ်။စစ်ကောင်စီကနိုင်ငံတော်အတိုင်းအမကပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုဆွဆွဲထားတဲ့ရွှေချောင်းနဲ
တက်ဆိုတော့ဖို့ရှိတယ်ဆိုလဲတဲ့တင်ကိုလည်းကြားသိရပါတယ်ယခုဆက်လက်ပြီးပြည်သူလူထု EAO နဲ့ PDF များရဲ့ခုခံတွန်းလှန်စစ်ပွဲတဲ့တင်များကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒေါက်တာရှင်များခင်ဗျာစကန်တဲ့မြို့မြို့နယ်ငကားပေါက်ကြီးရွာရေကစကန်ကိုနှလုံးသားလူမိုက်ကြီးများအဖွဲ့ CDSOM အဖွဲ့တလုတ် PDF မြင့်မှုလျှက်စီးပျောက်ကြားတပ်ဖွဲ့BGF အဖွဲ့ MSPD အဖွဲ့နဲ့မြန် Woman Warrior အဖွဲ့နဲ့မဟာမိတ်ညီတော်များပူးပေါင်းပြီးတော့ဝင်ရောက်သိမ်းပိုက်ခဲ့ပြီးစကန်းသိတိုက်ပွဲဆင်နွှဲခဲ့ကြောင်းကိုလည်းတတင်းရရှိပါတယ်။ရန်ကုန်တိုင်းမြောက်ဥက္ကလာပမြို့နယ်ဥက္ကလာကောက်ကွင်းအနီးမှာရှိရဲ435436ထောက်ပို့တရင်တွင်အော်တိုပလာ29ရက်နေ့နေ့လယ်ကင်ပိုင်းကဘုံခွဲတိုက်ခတ်ခံရကြောင်းကိုဒေသခံပြည်သူများထံမှကြားသိရပါတယ်။မြစ်ခရိုင်တနင်္သာရီမြို့နယ်ပေါ်ဝကျွာအုပ်စုကပေါ်ဝရွာမမှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးပြည်သူစစ်ကောင်ဆောင်ဦးမြင့်ထိပ်အိမ်မြေရှုခံရပြီးတော့ဦးမြင့်ထိပ်အပါအဝင်၅ဦးသေဆုံးသွားတယ်လို့လည်းသိရှိရပါတယ်။မန္တလေးတိုင်းတောင်သာမြို့နယ်မကြီးတဲပင်ကျွာကမိုင်းထဲတာဝါရိုင်းကို Scorpion People Defense အဖွဲ့ကအော်တိုပါလ28ရက်ည8နာရီလောက်ကလက်လုံပုံနဲ့ဖောက်ခွဲပျက်စီးခဲ့တယ်လို့လည်းသတင်းရရှိပါတယ်။မန္တလေးတိုင်းစစ်ကောင်မြို့နယ်ပလဲမြို့မှာအော်တိုဘားလ28ရက်နေ့ကင်ပိုင်းကအုတ်ချုံမှုတရတနက်နေ့ပြစ်တက်ခံရလို့စစ်ကောင်စစ်တပ်တွေအလောင်းကိုဆစ်ဆီးနေခြင်းမှာဘုံပေါက်ကွယ်မှုဖြစ်ပွားပြီးရဲတပ်သားတအုပ်သေဆုံးပြီးတော့တချို့ဒဏ်ရာရရှိသွားကြောင်းကိုလည်းသတင်းရရှိပါတယ်။မန္တလေးမြို့မဟာအောင်မြင်မြို့နယ်တန်လျက်မော်အနောက်ရပ်ကွက်မှာအုတ်ချုံမှုရုံမှာအော်တိုဘားလ28ရက်ညနေ6နာရီကျော်လောက်ကလက်လုံပုံနဲ့ပြစ်ခတ်ခံရပြီးတော့ပေါက်ကွယ်မှုဖြစ်ပွားကြောင်းကိုလည်းသတင်းရရှိပါတယ်။စကိုင်းတိုင်းရေဦးမြို့နယ်တန်တရွတ်မြေထားတန်လန်ကူအနီးစစ်ကောင်စီခြေလင်းစစ်ကြောင်းကိုအော်တိုပါလ28ရက်နေ့ကရေဦးပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ရေဦးမျိုးပြပျောက်ကြားအဖွဲ့ WNG တို့ပူးပေါင်းပြီးတော့မိုင်းလုံးလုံးဆွဲတိုက်ခတ်ခဲ့ရာ၄ဦးသေဆုံးပြီးတော့အများအပြားထိခိုက်ဒဏ်ရာရသွားတယ်လို့ကာကွယ်ရေးအဖွဲ့ကအတည်ပြုပြောကြားထားပါတယ်။ပြီးခဲ့တဲ့သတင်းတစ်ပတ်အတွင်းမြန်မာနိုင်ငံအနှံ့ကုကံတွန်းလှန်စစ်ပွဲ25ကျင်းဖြစ်ပွားပြီးတော့အကြမ်းဖက်စစ်ကောင်စီဘက်ကတပ်သား193ယောက်သေဆုံးက44ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြူတညညရဲ့အစိုးရ NUG ကောက်ကွေးဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။တော်တာရှင်များခင်ဗျာဆက်လက်ပြီးအာဏာသိမ်းစစ်ကောင်စီမှကျူးလွန်သောစစ်ရေးပြစ်မှုတတင်းတွေနဲ့ဆက်ရမယ်ဆိုရင်တော့အော်တိုဘားလ29ရက်နေ့နယ်ခင်ပိုင်းတွင်စစ်ကောင်စီတပ်သားများရန်ကားပစ်ခတ်လို့မိုးပြဲစီကားနှစ်ရက်ကွက်မှာအမျိုးသမီးတဦးကျောပင်နဲ့ဝမ်ပိုက်တွင်ကြီးစံထိမှန်ပြီးတော့တေဆုံးသွားကြောင်းနဲ့ပေါ်ဦးနှစ်ရုပ်ကွက်မှာအမျိုးသားတအုပ်လက်နက်ကြီးထိမှန်လို့စစ်ကုသနေရာကြောင်းမုံပြက်လူမှုကယ်ဆယ်ရေးအဖွဲ့မှကြားသိရပါတယ်အော်တိုဘားလ29ရက်မွန်လယ်ပိုင်းတွင်လည်းအကြမ်းဖက်စစ်ကောင်စီတပ်ကပစ်ခတ်သောလက်နက်ကြီးကြီးထိမှန်ပြီးတော့ရှမ်းကယားနယ်စပ်မုံပြက်မြို့နယ်ကပေါ်ဦးတစ်ရုပ်ကွက်မှာအမျိုးသားတအုပ်ထပ်မံတည်ဆုံကြောင်းကိုမုံပြက် Recruit Steam အဖွဲ့ထံမှကြားသိရပါတယ်ရှမ်းကယားနယ်စပ်မုံပြက်နှင့်ဖက်ခုံမြို့များတွင်အကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးများဖြင့်ရန်ကားပစ်ခတ်နေခြင်းအင်အားများဖြည့်တင်းနေခြင်းကြောင့်လွိုင်းကောမိုးပြဲဖဲခုံပင်လောင်းလမ်းတလျှောက်သွာလာခြင်းမပြုကြရန်ဒေသကာကွယ်ရေးတပ်ဖွဲ့မှတိုက်တွန်းထားကြောင်းကိုလည်းကြားသိရပါတယ်။ဖဲခုံမြို့နယ်ရွှေပြည်အေးရွာရှိရွာသား19ဦးအားအကြမ်းဖက်စစ်ကောင်စီကအော်တိုဘားလ28ရက်နေ့ကတည်းကဖမ်းဆီးထားပြီးတော့ယနေ့အချိန်ထိပြန်လည်လွတ်မြောက်လာခြင်းမရှိသေးကြောင်းကိုဒေသရင်းမြစ်သတင်းများထံမှကြားသိရပါတယ်။ချင်းပြည်နယ်ထန်တလန်းမြို့၌တဆွတ်ထားတဲ့အကြံဖက်စစ်ကောင်စီတပ်ဖွဲ့များသည်အော်တိုဘားလ29ရက်နေ့နနက်10နာရီမိနစ်50ခန်းကထတလန်မျိုးရင်းရှိဈေးစီပပန်အပါအဝင်နေအိမ်စလုံးအားမိရှုဖျက်ဆီးနေကြောင်းနဲ့
လက်နက်ကြီးများဖြင့်ဒရယ်ဆက်ပစ်ခတ်နေလို့နေအလုံး၃၀ကျော်မီးလောင်ပျက်စီးနေကြောင်းကိုလည်းဒေသချင်းမြစ်တည်တင်းများထမှကြားသိရပါတယ်။ဤအဝေးတန်းပတိမျိုးအမှန်ငါရက်ကွန်မှာရှိတဲ့ NLD ပတ်နက်တွင်ပြပောက်ချောင်းလံပြီးနေအိမ်တွင်ဝင်ရောက်မှွေးနှောက်ရှာဖွေကရွှေငွေနဲ့အခြားအဖို့နဲ့ပစ္စည်းတွေယူဆောင်သွားကြတယ်လို့ဒေသခံတွေစီကနေပြီးတော့ကြားသိရပါတယ်။ကချင်ပြည်နယ်ဟောပင်မြို့မှာအောက်တိုဘာလ29ရက်နေ့မနက်ခင်းလောက်ကဆိုင်ကယ်ပြင်နေတဲ့အမျိုးသားတအူးကိုတနက်နဲ့6ချက်ပြတ်တက်ခံရလို့တေဆုံးသွားတယ်လို့ဒေသခံတွေထံမှကြားသိရပါတယ်။ရခုဆက်လက်ပြီးအထွေထွေသတင်းများကိုတင်ဆက်ပေး
ဥယောပတမကအီယူကကုလသမဂကပစနေခအစီအစဉ်WFP ကနေတဆင့်ယူရိုဝင်၄တန်းလူတန်းခဲ့ပြီးအသက်ငယ်စနေရိတ်ခါနဲ့အာဟာရအထောက်ပံ့တွေပေးအပ်နိုင်ခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။အာဆီယံဒေသတွင်းနိုင်ငံတွေကလက်ရှိအာဏာသိမ်းထားတဲ့စစ်ကောင်စီခေါင်းဆောင်ကိုအတိအမှတ်မပြုတာဟာမြန်မာနဲ့အာဆီယံကြားအပြန်အလှန်ကုန်သွယ်မှုနဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေအပေါ်တည်ရမှုရှိနေတယ်
ထိုင်းမြန်မာနယ်စပ်မဲဆောင်မြို့မှာစစ်ကောင်စီကလက်ကမ်းစာဆောင်တွေဖြန့်ဝေပြီးဖိတ်ခေါ်နေကြောင်းကိုလည်းသိရှိရပါတယ်စစ်ကောင်စီဟာနေစဉ်တည်င်းစာတွေမြမအတန်နဲ့မြရီရုံမြင့်တန်ကြောင်တွေကနေလည်းအလားတူဖိတ်ခေါ်နေပြီးပြန်လာသူတွေကိုဖမ်းဆီးနေကြောင်းတင်ပြလဲကြားသိရပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပညာရေးဌာနဤဦးဆောင်မှုနယ်အတူကျွေးရပေါင်း80ကျ
အဆိုပါကလေးငယ်များပညာသင်ကြားနိုင်ရန်အတွက်စီဒီယံဝန်ထားသည့်ဆရာဆရာမများနဲ့တက္ကသိုလ်ဝန်ထမ်းအောင်မြင်ထားသူများစုစုပေါင်းအယောက်400 အပိကုန်ကြီးပြီးတော့ပညာရေးလှုပ်ရှားမှုများကိုလည်းလှုပ်ဆောင်နေကြောင်းကြားသိရပါတယ်။လက်ရှိမင်းတပ်မျိုးနဲ့အတွင်းရှိကျေးရွာများတွင်စစ်ပေးဆောင်နေကြသည့်ဥယျာဉ်1000ကျော်ရှိပြီးအခြားဒေသများသို့စစ်ပေးဆောင်နေသည့်ဥယျာဉ်2000ကျင်ကန်ရှိတယ်လို့သိရှိရပါတယ်။ယခုတင်ဆက်ပေးတဲ့သတင်းများမှာယမန်နေ့ညနေ9:00 မစ္စတာအင်ဖိုမှာနေ့စဉ်မနက်9:00မှတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်နားတော်တာဆင်နိုင်ကြပါရယ်ခင်ဗျာ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးဒုက္ခအမျိုးမျိုးမှကျင်ဝေးပြီးကိုယ်စိတ်နှစ်ပြားကျန်းမာချမ်းသာကြပါစေလို့မစ္စတာအင်ဖိုအဖွဲ့သားများကစွာကျွန်တော်ဆုမကောင်းတောင်းလိုက်ပါရယ်ခင်ဗျာ။